တပိတကတကမိုက်ကောင်းမှုဒါတပိတော်ကအနေနဲ့ကဘယ်လိုခေါ်မလဲဆိုတော့စေကုသမှုတတန်း၅နှစ်ကျော်ကာလမှာဒါသီလရှင်ဆရာကြီးတွေဆရာလေးတွေဒီမှာလာရောက်ပြီးတော့မှဒါနှမ်းထမင်းเนาะနှမ်းထမင်းကိုတဲ့ဘူး900ပေါ့ဘူး900လာရောက်လှူဒန်းမှုဟာဒါပထမဦးဆုံးအကြိမ်ပါဗျာမှတ်မှတ်ရရအမှတ်တရပေါ့ချက်မောင်ကျော်ငပြရေးကျော်ချက်သားပါညာเนาะဩဒီမှာဘယ်နှပါအပါဘယ်လောက်လောက်ရှိလဲမဟုတ်လေဟိုကျောင်းမှာ130ရှိတယ်စာတန်းလိုက်ပြီးပြီလားပြီးပြီလားပြီးဆက်လေးဒါလေတပြည့်တော်လှူသွားတာဗျဆရာလေးတို့ပြန်လှူသွားတယ်ဗျဟောအသီးပေးအောင်ဟောပြီးတက်ဘယ်နှပါပါလဲဗျဆငါးပါပါနော်ပေးဟုတ်လားအကုန်ပါဘယ်နှပါ16ပါညဒါပါလှူပါဗျသူများလှူသွားတာနော်ဗျာတပည့်တော်လှူသွားတဲ့ဟာလှူတာဒီမှာ16လုံးပေးဒါကမနေ့ကဥက္ကမာရဒီဆရာတော်တပားကရွှေတကားဆရာတော်ဘုရားရဲ့တပည့်အရင်ပေါ့သူကရွှေတကားစီဘုရားတပည့်တော်ထိုင်လာပြီးတော့မှလှူသွားတာဗျ16ပါနော်ရောတပားတပူနော်ဟဲ့ဆယ်လေးရယ်ကျူစာနေဆယ်လေးစီလာဆယ်စီလာတမတမတမဟာတမရရတမချင်ပါအာဒါဝိုင်းပြီးတော့မှဖရတကမကြီးလာခေါ်လိုက်လေခေါ်လိုက်သူအတော့အမြဲတမ်းဆရာလေးတို့ဒါပါရင်ဖြည့်တာပေါ့။ဩတမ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 ဖျာ။ဒါတပိတော့နည်းနည်းကျမ်းမာကြီးမကောင်းတာနဲ့လူနည်းနည်းရှော့တာ။တပိတော့လည်းကျမ်းမာကြီးသိမ့်မကောင်း။အခုမှနည်းနည်းထူထောင်ဖြစ်လာ။တမ။ဆရာလေးတို့တဝယ်အများကြီးလာဆရာ။ဒါတဝယ်အများကြီးလာတယ်။လာရေးတော်ဝယ်ဘိတ်တော်တော်များများလာကြတယ်။အဲ့လားဟုတ်ပြီတကမာကြီးအော်တကမာကြီးတဲ့ဟိုဒေါ်ဆန်းလှူတာဆိုဒေါ်ဆန်းကဆရာလေးတို့ပါရင်ဖြည့်တာဟုတ်လားဟုတ်ကဲ့ဆရာမလေးကများတာလည်းသူတင်လို့ဟုတ်ပြီးတော့အလာနဲ့အားချင်းခေါ်လာတဲ့ဟာဒီလိုလဲဆိုနှစ်သမီးလေးဆိုတော့ကောင်းတာပေါ့ခင်ဗျာဆရာကြီးကပြောတယ်ဘာလို့ကောင်းမလဲတဲ့အော်အဲ့ဒါနဲ့ကြောက်ကြောက်လေးကောင်းမလားနှမ်းသမီးလေးဆိုတော့ကောင်းပေါ့ကောင်းတယ်လေဆရာရဲ့တပည့်ရဲ့ပါရမီကြီးအော်ဆရာရဲ့အားလုံးများလို့ဟုတ်အဓိကတော့ဘာပဲလူလူပါကိုစန္နာကိုတရာတရားရှိတာကြိုက်တာလူဘူးများမှဘူးနှဲမှလည်းမဟုတ်ပါဘူးဟောတပူးတဲ့တက်နိုင်လဲကိုကြိုက်နေတဲ့ရရဟန်းတန်ခါတိလာရှင်တက်ကြီးရောကြိုက်တယ်လူလူလိုက်ဟုတ်ကဲ့အဲ့ဒါတရာစိတ်ဟုတ်ကဲ့ဆရာအမှန်တန်ဝမ်းမြဝမ်းသာစွာတာတုခေါ်ပါလေဒီဓမ္မကလူနဲ့တန်းနိုင်ပါစေဆရာလေးလည်းဘာသာသာသနာကျိုးဒီဓမ္မကတည်ဖို့ထမ်းရနိုင်ပြီမဖို့နိဗ္ဗာန်ကိုသင်္မြန်ဆောလွန်စွာရရှိရောက်ရှိကြပါစေလို့ဖျားတပိတော်ဆုတောင်းပေးပါရဗျာ။ကျမ။အဲဒီဆိုင်လုံးပါအောင်ဟုတ်ဆက်ပါလေ။ဟုတ်။အဲ့နဲ့ဖုံးဆက်တော့ဆရာလေးပြတရားဘလို့လဲဆိုတော့တောင်းပါတော့ဂျူဂျူဂျူဖြစ်နေတယ်ဆိုတော့ဟုတ်အာဂျင်းဈေးဝယ်ပြီးတော့အာဂျင်းစီစဉ်လိုက်တာပေါ့အာဂျင်းစီစဉ်တော့ဒါသူငယ်ချင်းမဆရာလေးမိုက်တော်ရည်ရည်တော့ရေဘူးမပါဘူးအမရေဘူးပါဘူးဆိုတော့ဩရေဘူးပါတယ်ပေါ့ရေဘူးပါတယ်ကာလာတန်မိုးဆိုဘယ်လောက်ရှိလဲမသိဘူးရှိရပါဆရာဒီနေ့တော့7သိန်းကျော်မယ်နော်7သိန်းကျော်လောက်တော့ရှိမှာပေါ့ရေဘူးနဲ့ပါနော်တက်မတက်မအဲ့ဆိုလှူဒန်းမှုလေးစားလိုက်အောင်နော်တက်မဖျားတက်မကြွလို့ရပါရောအော်အားလုံးကလည်းအမနာနဲ့သူများလှူလာတာဆရာလေးတွေပြန်လှူတာအပားတရားကြော်ဆိုလို့ဟုတ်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 တမတမဒါစေကူတာမှုရဲ့တန်း9နှစ်ကျော်မှာပထမဦးဆုံးသီလရှင်ဆရာလေးတွေအနေနဲ့လာရောက်ပြီးတော့ဝေဒနာရှင်အမျိုးပေါင်းသူတော်ကောင်းတွေကိုပါရင်ဖြည့်တာနှမ်းထမင်းဘူး900哦ရပါတယ်ရတယ်ရတယ်ရတယ်ကဲမိုးရဲကြီးထဲမှာတနာပါတယ်အမျိုးတွေเนาะတနာဟုတ်ရန်ကောင်းတယ်မိုးရဲကြီးထဲမှာเนาะကဲအမျိုးတွေဒီနေ့တော့သီလရှင်ဒါဆရာကြီးတွေကလှိုင်းသာယာ
ကျွန်တော်တို့ဘာခေါ်မလဲရွှေပလောင်เนาะရွှေပလောင်ဆိုတာဟိုနမ်းဆန်ဘက်ကနေပြီးတော့မှဒီမှာလာပြီးသာသနာပြုကြတာဆိုတော့ဒါကိုအဲ့နောက်မှာဆရာကြီးရဲ့နောက်မှာပါရင်ဖြစ်နေတဲ့တက္ကမကြီးဒေါ်ဆန်းကနေပြီးဒီနေ့တဖန်အမျိုးတွေအတွက်ဆိုပြီးတော့မှနှမ်းထမင်းเนาะနှမ်းထမင်းနှမ်းထမင်းဆိုရင်ချက်သားပါညာပေါ့ဒါကျွန်တော်တို့ဟိုချမောင်ကျော်တို့ပေါ့လဲပါလဲလားเนาะအစုံစုံစုံလင်လင်လေးနဲ့ဘူး900စာတဲ့ကဲလာရောက်ပြီးလှူဒန်းနေလှူဒန်းမှုရဲ့ကျွန်တော်တို့ပမာဏဒီ100သိန်းကျော်အထက်မှာရှိပါတယ်เนาะဤကောင်းမှုကိုတာရုခေါ်တဲ့အနေနဲ့လက်ခုပ်တဲ့အကျယ်ကြီးချီးမြှင့်ပေးပါဗျာအားလုံးဒီတမကအလှရှင်နေလှူနိုင်တိုင်းနိုင်ပါစေเนาะဒီတမကကျမ်းမာချမ်းသာကြပါစေเนาะဆုတောင်းမြတ်တာလေးတွေပို့ပေးကြပါဆရာလေးတွေလည်းတတ်ရှိကျမ်းမာစိတ်ချမ်းသာလူဝင်ဆန္ဒအားလုံးတစ်လုံးတစ်ဝါကြီးပြည့်ပြည့်စုံစွာရရှိကြပါစေဟုတ်ပြီလားဟုတ်တာကောင်းတယ်လေရှယ်ပဲကျွန်တော်မနေ့ကပုံကနာလေးနော်ဒီတိုင်းလို့မဟုတ်ဟုတ်ကျွန်တော်လူလာဆုတ်ကစားမောလို့မထားဘူးမောနေလားအဆုတ်ကင်စာနောက်ဆုံးဆင်လားနောက်ဆုံးဆင်လားကဲခေါ်ထဲထားလိုက်ကွာအခုခေါ်ထဲထားလိုက်မောနေရပြီဒါရပြီရပြီဆရာလေးတွေဟိုဖြင့်လှူလိုက်တော့နော်လှူလိုက်ဘူဘူဝိုင်းလို့ပြလိုက်ပါသမီးဆရာတော့ဘူးဦးနေဖြစ်တာလေဒါလေဒီကြည့်တော့အတွက်ကိစ္စမရှိဩဒီလိုအပားတရားကြောလာဒီလိုဆရာလေးအပားတရားကြောဩတင်ပါကိုလုံးလိုက်ဆရာနဲ့ကာမဆန်ဟုတ်လားဩတင်ပါတပည့်တော်လေလာခဲ့ပါဦးမယ်အကြောင်းနော်လာခဲ့ပါဦးဟုတ်ကဲ့ဒီမှာဆရာမဒီဒီရဲအဲ့ဆရာဩဟုတ်အပေါ်ပြလိုက်လေနဲ့ရမို့အများကြီးပဲ326ပြခမ326ပြ326ပြဩဒါတော့ကိုယ့်ဘက်ကိုလှုပ်တာလားဩကိုယ့်ဘက်ကိုလှုပ်တာအဲကြည်စမ်းမောင်ဟုတ်လားကျွန်တော်လည်းနည်းနည်းသင်ပေးဖို့ဒီမှာရအောင်မလို့မိုးရေကိုတော်တော်ပေါက်တယ်နော်ဟာမိုးရေကိုလာအောင်ဟမ်အဲမိုးရေကိုအဲတော်တော်အခုဘာလုပ်နေလုပ်နေတယ်လိုင်းပေါ်နေဈေးရောက်နေဘာတွေရောက်နေလဲစာကလေးအိမ်ဟုတ်ဘာလဲစာကလေးအိမ်ဆိုတော့ဩမန္တလေးကမြို့လို့ဩโอเคတော်တော်အခုအဆင်ပြေလားအော်အဆင်ပြေနေပြီအေးဝမ်းသာတယ်အဆင်ပြေတဲ့အတန်ကြာရင်ဝမ်းသာဒါကဒီမှာမိုးရေကွာမအေးကြီးကိုလှုပ်ကျွေးနေတာဒီမှာ तू ကအကျော်လာရောင်းရင်းနဲ့မိုးရေကိုအမတန်လေးစားစရာကောင်းတယ်သူများပတ်ဆိုင်ကိုအလက်ကားတပြားတစ်ချက်မှမယူဘူးကျွန်တော်ပေးခဲ့တယ်မယူဘူးအမတန်လေးစားစရာကောင်းတယ်ဒါမဲ့ तू ကအလုတ်ကင်လိုချင်တာအခုတော့ तू အလုတ်ကင်လေးရသွားမိဘကိုလည်းကောင်းမွန်စွာလှုပ်ကျွေးခွင့်ရသွားပြီအဲ့တော့မိုးရေကိုရဲ့ကောင်းမှုကုသိုလ်လဲတာရုခေါ်တဲ့အနေနဲ့လက်ခုပ်တန်လေးချီးမြှင့်ပေးပါဗျာ။တော်တော်လှလာတယ်နော်။ငါလည်းသင်ပေးဦးငါလည်းပြင်ရအောင်လို့။အေးတော်ဟုတ်ပြီဆရာလေးတွေဟိုကလှူလို့ရပါဗျာ။တင်ပါ။ဆရာတော့ဘယ်လိုလှူကြလဲ။ကိုတိုင်ကိုကြလှူပါဗျာ။ဟိုကဆရာဟိုကဦးစင်းနေရင်လှူ။ရေတပူးနဲ့အဲရေတပူးနဲ့ရေတလှုပ်ပေးလိုက်။ရေတပူးနဲ့အဲထမင်းတပူးနဲ့တခြားလေးလှုပ်ပေးလိုက်ပါကွာ။ဆရာလေးလက်ထက်ကိုထက်ထည့်ပေးအောင်လေရေတပူးရေတပူးအဲ့နန်းတမင်းတပူးသူကချက်ချနန်းနာပဲလှုပ်ထားတာเนาะချက်သားကလည်းအထဲထဲမှာချက်သားရောနောက်ပြီးတော့ဗာလဲဟိုဟာချက်မောင်ကျော်ငပိကျော်လေးရောဟမ်อ๋อไอ้หมอแตกพยาพูป่าวว่าพยาพูกันเลยป่าวอืมโหตะชาลุบไปเนาะตะชาลุบไปเนาะ
ตุลาคร่าถ่ายนี่ละตะเยบุบาเยบุบาตะคาเลยไปตะมี ကဲအမျိုးတွေအမတန်ဝဲကျွန်တော်တို့ဝမ်းသာပီတီဖြစ်စရာကောင်းလာပဲเนาะရန်ကုန်တိုင်းဒေသကြီးလှိုင်းသာယာမြို့နယ်ရွှေပလောင်စာတင်တိုက်တပိတကတကမများကလူတန်းတာတဲ့ဒါကျွန်တော်တို့တီလာရှင်ဆရာကြီးစာတင်တိုက်ကနေပြီးတော့မှကျွန်တော်တို့ကုသမှုရဲ့တတန်း၅နှစ်ကြော်သွားပါပြီပထမဦးဆုံးတော့ဒါတီလာရှင်ဆရာလေးများအနေနဲ့လာရောက်ပြီးတော့မှလူတန်းတော့ဒါကျွန်တော်တို့နှမ်းထမင်းပေါ့နော်နှမ်းထမင်းပထမဦးဆုံးတော့ဒါသီလရှင်ဆရာလေးလာရောက်လှူဒန်းတဲ့ကုသိုလ်ပါပဲဒီနေရာလေးမှာပေါ့နော်ဒီနေရာလေးမှာလာလှူဒါတော့လူပုဂ္ဂိုလ်တွေများပါယဟန်တန်ကလည်းယဟန်တန်ကလည်းလာလှူကြပါသီလရှင်ဆရာလေးတွေနဲ့ဒါမျိုးလှူတယ်ဆိုတော့ဒါပထမဦးဆုံးပါပဲတော်တော်များများလာလှူကြပါနော်ဆိုတော့ဤကောင်းမှုလည်းပဲဒါအနောက်မှာပါရင်ဖြစ်ပြီးကြတယ်တပိတကတကမများဒီတဲ့ဒီတဲ့မကတော့လူတန်းမှုတွေပြုနိုင်ကြပါစေ။လာမယ့်ပေးတွေဝေးပါစေ။ထိမက်ကလုတ်တွေဆိုပါစေ။ channel ကိုဆောင်းနိုင်မြောက်လိုတိုင်းတပြည့်ပြည့်ချောင်ရရှိပြီးငမုံခေါမတဲ့ဝဆင်းဘေးစိုးရန်စိုးအန်နေရဇိုးတို့မှကင်းဝေးပါစေ။ကကြီးသုံးပါးကိုလည်းကြော်လွှားနိုင်ပါစေ။တတိကြစီးပွားလက်လာပါတယ်လည်းဒီလာကတော့ကြီးပွားတိုးတက်ပြီးကိုရင်းကိုပါနှထာနာယောဂါဟုသူများအပေါင်းတို့လည်းပဲပိန်းကြရွက်ပေါ်တွင်ရင်းမြစ်ကဲ့သို့လွင့်စင်ပပျောက်ကအသက်ရှိခြင်းအဆင့်လာခြင်းဉာဏ်ပညာကြီးခြင်းဘုံတို့ကိုအာနုဘော်ကြော်ဝါပြီးကောင်းကျိုးချမ်းသာအလုံးစုံကိုခံစားဆန်းစားနိုင်ရရှိနိုင်ပါစေလို့ဒီနေ့ကနေပြီးတော့မှအလှရှင်အလှတကားတကားမှအားလုံးအလှရှင်အမျိုးတွေအားလုံးကိုစုမုံကောင်ကျွန်တော်ဒါမေတ္တာပို့တာပြီးတော့စုမုံကောင်တောင်းလဲရှိပါတယ်လို့เนาะကျွန်တော်အမျိုးတွေအားလုံးကုသိုလ်ထုမြတ်တွေရရှိကြပါစေလို့เนาะအဲ့တော့အမျိုးတွေမြင်တဲ့အတိုင်းပဲအမတန်မကိုပဲမိုးဝရွာတဲ့အနေအထားတစ်ခုအပေါ်မှာလည်းပဲဒါဒုက္ခတွေကြားတဲ့အမမိုးရွာထဲမှာလာရောက်ပြီးတော့မှမိမိတို့ရဲ့ယောဂဝေဒနာတွေကိုလာရောက်ကုသရင်ကျွန်တော်ကုသိုလ်ပေးတာလည်းအထူးထူပဲယေရှုတင်ပါလေတူတူယောက်လည်းမကြံကာရွားပြုပါတယ်လို့ကျွန်တော်အမျိုးတို့အများအားဖြင့်ဆုတောင်းပေးမယ့်စကားလေးကတော့ကျမ်းမာလို့ချမ်းသာကြပါစေဆိုတဲ့စကားလေးပဲဖြစ်ပါတယ်။ကျမ်းမာမှာအရာအလုံးကချမ်းသာမှာဖြစ်ပါတယ်လို့အားကြောင့်ကျမ်းမာရုပ်ကိုလည်းအထူးအထူးကြီးစိုက်ကြပါလို့ပဲဒီနေ့ကနေမှာကျင်ပါတယ်။အဲ့တော့ဆက်လက်ပိုင်းဖြစ်မယ့်အမျိုးတွေအများကြီးကြံရှိသေးတဲ့အတွက်ကြောင့်တဦးတယောက်မကြံဆရာကရွေးပြီးလိုက်လို့နာလားဘလို့ရွေးပြီးလိုက်လို့နာလဲမသိဘူး။လိုက်လို့နာတော့အဲ့လိုတော့မရှိပါဘူး။အဲ့လိုလိုက်ရွေးလိုက်လို့တော့မရှိပါဘူးအဲ့လိုပေါ့ဘယ်လိုခေါ်မလဲကျွန်တော်တို့ဒီအချိန်ပေးနိုင်တဲ့အနေအထားအပေါ်မှာပေါ့ဒါလှူဒန်းမှုကတော့တော်တော်များများကိုပဲလှူဒန်းမှုတော်တော်များများကိုပဲလိုက်ဖွင့်ပေးပါတယ်လိုက်လို့ပေးပါတယ်နော်အဲတချို့ကြောက်လဲကျွန်တော်တို့ဒါရွေးသွားတော့ပြောလို့ရှိရင်တော့အချိန်ပေါ်မှာမူတည်ပြီးတော့လိုက်မလွင့်တဲ့အနေအထားလည်းရှိပါတယ်လိုက်လွင့်ခြင်းလိုက်မလွင့်ခြင်းကအဓိကမကြပါဘူးအဓိကမိမိတို့လှူဒန်းတဲ့အဲကောက်မှုကုသတရားတရားနိဗ္ဗာန်တပစ္စောဟောတုဆိုတဲ့အကြောင်းတရားဒါအဓိကကြပါတယ်လိုက်လွင့်ချင်းလာခဲ့လိုက်လွင့်ပြီမယ်နော်ကြောက်တဲ့လိုက်လွင့်ပြီမယ်ဟုတ်ပြီလားလာခဲ့လွင့်ပြီမယ်နော်ဟုတ်ပြီလားနော်အဲ့တော့ဆက်လက်ပါပြင်မယ်မျိုးတွေအများကြီးကြံရှိသေးတဲ့တို့ကြောင့်တူတယောက်မကြံဂါရာပြင်ကျွန်တော်အမျိုးပေါင်းသူတော်ကောင်းအားလုံးကျမ်းမာလို့ချမ်းသာကြပါစေဗျာ